တောင်ကိုရီးယားတာဝန်ရှိသူတွေကနိုင်ငံရဲ့အကြီးဆုံးခွေးတပ်ရုံကိုနိုဝင်ဘာလ22ရက်နေ့ကစတင်ဖြိုဖျက်နေပြီဖြစ်တယ်လို့သိရပါတယ်။တရိတ်ဆန်ခွင့်ရတကြလှုပ်ရှားသူတွေကခွေးသားစားတဲ့အလေးထားကိုရပ်တန့်ဖို့တွန်းအားပေးလှုပ်ဆောင်နေကြမှာပဲ။အခုလိုဖြိုဖျက်မှုတွေလှုပ်ဆောင်နေတာပဲဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံမှာနှစ်စဉ်ခွေးကောင်ရီတသန်းခန့်စားသုံးနေရှိပြီးအများအားဖြင့်တော့နွေရာသီစားကောင်းတောက်ဖွဲ့ဖြင့်စားသုံးနေရှိကအစီများပြီးအနီရောင်ရှိတဲ့အသားကခွန်အားတိုးစေကြောင်းအယူရှိကြတယ်လို့သိရပါတယ်။ဒါပေမဲ့လည်းပြပမှာတော့အဲ့ဒီအလေးထားပေါ်မှာဝေဖန်မှုတွေနဲ့ပြစ်ပယ်မှုတွေရှိလာခဲ့တယ်လို့နိုင်ငံတွင်းမှာလည်းခွေးကိုစားသုံးရမယ့်တရိတ်ဆန်အနေနဲ့မဟုတ်ဘဲအိမ်မွေးတရိတ်ဆန်ဖြစ်မွေးမြူမှုတွေပုံပေါ်မှာပြလာခဲ့တယ်လို့သိရပါတယ်။တောင်ကိုရီးယားလူငယ်တွေကမှလည်းခွေးသားစားတဲ့ဓလေ့ကိုရှောင်ကျဉ်စရာတစ်ခုအဖြစ်ယူဆလာကြပြီဖြစ်တယ်လို့လည်းသိရပါတယ်။ဆိုမျိုးရဲ့တောင်ပန်းစုံနယ်မြို့မှာတရှိတဲ့ထဲပြောင်းတောင်တာသက်ရုံဝင်းတွင်ကခွေးသက်ရုံ၆ရုံထံမှနေဖွင့်လှစ်ထားပြီးအဲ့ဒီခွေးသက်ရုံနေရာတစ်ပြိုင်တည်းနဲ့ခွေးကောင်ရီရာပေါင်းများစွာထားရှိနိုင်တယ်လို့သိရပါတယ်။ထားပြီးအဲ့ဒီနေရာနိုင်ငံတော်ဝမ်းမှာရှိတဲ့ခွေးသားစားစာရောင်းချတဲ့စားသောက်ဆန်တွေအတွက်လည်းပင်မဈေးကွက်တစ်ခုဖြစ်တယ်လို့သိရပါဗျ။အဲ့ဒီသားသက်ရုံဝင်ကို၂ရက်အတွင်းဖယ်ရှားရှင်းလင်းပြီးပြည်သူ့ဥယျာဉ်တစ်ခုဖြစ်ပြောင်းလဲဖွင့်နေတော့မှာဖြစ်တယ်လို့စုံနယ်မြို့တာဝန်ရှိသူတွေကပြောပါဗျ။သတိဆန်ခွင့်ရလှူရှားသူတွေကခွေးတွေကိုညှဉ်းပန်းနှိပ်စက်မှုနဲ့ဒလိုက်တည်ဆုံးစေမှုအပါအဝင်ရက်ဆက်စွာတပ်ဖြတ်မှုတွေအတွက်အဲ့ဒီသားသက်ရုံလုတ်ကင်နေသူတွေကိုအပြင်းထန်ဝေဖန်ထားတယ်လို့သိရပါဗျ။ကိုရီးယားသတိဆန်ခွင့်ရထောက်ခံလှူရှားသူဖွဲ့ KARA ကတော့ဒါဟာသမိုင်းဝင်ခိုက်တန်းတစ်ခုဖြစ်ပြီးတိုင်းငံလုံးမှာရှိတဲ့ခွေးသက်ရုံတွေထပ်မံပိတ်သိမ်းလာမှုကိုလမ်းပွင့်စီမှာဖြစ်တယ်လို့ခွေးသားရောင်းဝယ်တဲ့လုပ်ငန်းတစ်ခုလုံးလင်းလင်းမြန်မြန်ကြာဆင်းသွားအောင်လဲလှုပ်ဆောင်ပေးနေမှာဖြစ်တယ်လို့ဘလော့တစ်ခုကနေရေးသားပြောဆိုခဲ့လို့သိရပါတယ်